အားလုံးပဲမင်္ဂလာပါ။ Ingyin education မှာယနေ့သင်ကြားမယ့်သင်ကြားရေး lesson ကတော့ G7 သင်ယူအခန်း3ရဲ့ Lesson-21 ပဲဖြစ်ပါတယ်။ဆရာတို့ပုဒ်စာနံပါတ်1ရဲ့နံပါတ်ကငယ်နဲ့နံပါတ်ဂါကြီးကိုသင်ကြားပေးသွားမှာပဲဖြစ်ပါတယ်။နံပါတ်ကငယ်1နဲ့1.3ချရှိအပိုင်းကိန်းကိုလိုချင်တာပဲဖြစ်ပါတယ်။ဆရာတို့ဘုံပိုင်းကြီးညီပါမယ်။ဘုံပိုင်းကြီးကိုထွေးထားပါမယ်။ပိုင်းဝေကိုထွေးနေမြောက်ပိုင်းကြီးကိုလည်းထွေးနေမြောက်ပါတယ်။3/3ပဲဖြစ်ပါတယ်။ပိုင်းကြီးညှိစရာမလိုသည့်အတွက်1/3ပါ။ထို့ကြောင့်1နဲ့1/3တို့ကြားရှိအပိုင်းကိန်းကိုပြောပါဆိုရင်2/3ပဲဖြစ်ပါတယ်။နံပါတ်ကကြီး1/2နဲ့1/4တို့ကြားရှိအပိုင်းကိန်းကိုလိုချင်တာပဲဖြစ်ပါတယ်။ထို့ကြောင့်ဆရာတို့ဘုံပိုင်းကြီးကိုအိတ်ထားပါမယ်။ပိုင်းကြီးကို4နဲ့မြောက်ပိုင်းဝေကိုလည်း4နဲ့မြောက်ပါတယ်။ 4/8ပဲဖြစ်ပါတယ်။ဘုံပိုင်းကြီးအိတ်ထားပါမယ်။ပိုင်းကြီးကို2နဲ့မြောက်ပိုင်းဝေကိုလည်း2နဲ့မြောက်ပါတယ်။ 2/8ပဲဖြစ်ပါတယ်။ထို့ကြောင့်1/2နဲ့1/4တို့ကြားရှိအပိုင်းကိန်းကိုပြောပါဆိုရင်3/8ပဲဖြစ်ပါတယ်။ယနေ့သင်ကြားပေးခဲ့တဲ့သင်ကြားရေး lesson ကိုနားလည်လိမ့်မယ်လို့ထင်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်။ရှင်လန်းချမ်းမြေ့ကြပါစေဗျာ။